ရှန်ကုံမြို့ရေဝေးတုတ်တံမှာတချို့ကိုစောင့်နေကြရတဲ့ကျုပ်လောင်းတွေပါတုတ်တံတစ်ခုလုံးဟာပြပီးဝစ်စုံဝဲလူမှုကွန်ရက်အတင်းဖွဲ့တွေတေဆုံးသူတွေရဲ့မိသားစုဝင်တွေခေါင်းတလားတင်တာနဲ့တုံးနှဲတွေနဲ့ပြည့်နေပါတယ်ရေဝေးတုတ်တံကတချို့ဆက်၃ခုလုံးမှာတလောင်းပြီးတလောင်းအဆက်မပြတ်တချို့နေချိန်မှာပဲတချို့ဘုတ်စောင့်နေရတဲ့လောင်းများစွာရှိနေပါတယ်ဂျာဟာမိုးလွဲနှစ်နာရီကနေ၃နာရီခွဲအ
ကျွန်တော်တို့ကဟိုအောက်ဆီဂျင်ပြတ်လို့အသက်ရှူရတဲ့သေဆုံးရတဲ့ကိုဗစ်လူနာတွေအများဆုံးဖြစ်တယ်လို့ရေဝေးတုတ်တန်ကိုနိုင်ရလာပို့တယ်လူမှုကွန်ရက်အတင်းတစ်ခုကပြောပါတယ်ဟုတ်ပါဒီမှာအခြေအနေအဲ့လိုပေါ့ကားပါကင်ထိုးဖို့တော့မှာပဲတန်းစီနေရတယ်ဟုတ်လားအေးရနေတဲတဲ့ဟာလေနော်အေးရတဲတဲ့ဟာတွေကအဲ့ကားပါကင်ထိုးပြီးလို့ရှိရင်နေရာရတာနဲ့ဘာလို့ရလဲလက်လက်ကိုဥသာပြီးပြီး
ဒီအဲ့ဒီလိုဟာလေးတွေရှိတယ်။ကျွန်တော်တို့ဒါကြောင့်သွားတာလွယ်လွယ်လေးဒီရောက်လာမှာပူကြတယ်။ဒါလေးတိုင်တဲ့ဒါလေးနဲ့နှစ်နာရီသုံးနာရီလောက်ပြီကြာတယ်။ကျွန်တော်တို့အတင်းတင်းနေဟိုတောင်ပါပဲ။90ကျော်ရှိတယ်။တရက်ကိုတရက်ကို။အနာသိမ်းပြီးနောက်စစ်တပ်ရဲ့ဂျမ်ဖတ်ဖိနှိပ်မှုတွေကိုရင်ဆိုင်နေရချိန်မှာပဲကိုဗစ် ၉၀နိုင်ရန်ကုန်မှာလူပေါင်း၁,၀၀၀လောက်ကျော်ကိုစစ်ဆေးခဲ့ရမှာကိုရိုနာဗိုင်းရဲ့ရောဂါပိုးတွေ့ရှိသူ၅,၀၀၀ခန့်ရှိခဲ့တာကြောင့်စစ်ဆေးသူတွေရဲ့၃၀ရာခိုင်နှုန်းပတ်ဝန်းကျင်ပိုးတွေ့နေတာဖြစ်ပြီးပဂရိမြေပြင်အခြေအနေမှာဒီထက်များနေနိုင်ပါတယ်။ရန်ကုန်တိုင်းအတွင်းမှာတုတ်တန်၄ခုရှိပြီးရေဝေးတုတ်တန်တစ်ခုထဲမှာတချို့ရတဲ့လောင်းဟာတနေ့ကိုတရ၅၀အထက်ရှိနိုင်
ကျွန်တော်ရံပေါ်မှာသုတ်တံ၄ခုရှိတာပေါ့နော်ဖေမေသုတ်တံရှိတယ်ကျေးဇူးသုတ်တံရှိတယ်ဒါပေမဲ့ကျူချောင်းသုတ်တံရှိတယ်ဟုတ်ကဲ့ဖေမေကလည်း၁၅၀ပါပဲနော်ဒါဆိုကျေးဇူးသုတ်တံကလည်း၁၅၀ပါပါပဲရံပေါ်မှာလည်းဟိုတရ၅၀တာတော့ဘွားမှာပဲဒါတနည်းတနည်းအဲ့ဒါတွေကကျွန်တော်ထင်အုပ်ကြီးကျက်လို့ပြည့်တဲ့လူကများတယ်တရတွေမှာသူတို့အသင်းအနေနဲ့တရကိုအလောင်း၅၀ကျော်ပို့ဆောင်ပေး
Zero oxygen, Kuni, Tonkan, Muri, Miapia, Twiniapi, Oxygen, Chemi, Mialu, Tesong, Doya, Chang, Huda, Muri, Tuyabare, Oxygen, Luello, Kuni, Tonkan, Duriha, Mini Daima, Shinidelu, Sulai, Sunny, and Niga, Pay Pitune, Dor Pitu, Tesonga, Chang, Tua, Kulu, Sabiobare. ก็ได้ครับก็ออกซิเจนเป็นเป็นเป็นอะไรบ้างครับอันนี้ก็ต้องไปส่งมาเลยครับมันนี่ก็ปูได้ประมาณจะต้องไปส่งมาเลยทีนี้จะเอาตัวที่เราไปว่าออกซิเจนเข้าไปเลยสิแต่ว่าจะเอาเส้นตัวที่เราอยู่ตัวกู้มาเลยกู้ไว้อันนี้พวกที่เอาตัวที่อู้อะไรจะเอากู้ไว้ที่เราจะเอาไปเดี๋ยวเสร็จเลยที่เอาตัวที่เดียวแต่ว่ามันเนี่ยกู้ได้ประมาณไปส่งมาเลยครับทุกวันเราโยกกันปีนี้เป็นเรื่องเดียวสิจ้ะจะเอาตัวเลยมันเนี่ยอันนี้เนี่ยแต่ว่าเนี่
Siamo più ma quello te so muri miane lo nae poere lumu cunie tenile nae ed e mid e c'è mi matuana in mulo l'auto lumu cunie ten cuga piovare navi babbo lo so lungere te palla che ha tenoru teneu allo cagnon mua sei giorno qua pian pian nero sei giorno qua sei giorno qua nero ma ehi c'è ma u miala la vesci ne vuole ma c'è อาจจะส่งน้ํายาเลยสรเอาออกซิเจนเป็ดลงออกซิเจนเป็ดลงอัตชุมัวเว้ยเนี่ยส่งน้ํายาอะไรดีกว่านอกไปแล้วดีเยวยคักๆจังที่จะจัวแม่จ่าจ่าได้คักๆจังเราเราจะนายเองอยู่เลยชิมๆมีกับผู้ไอ้คักๆนี่ก็ผิดแล้วสิมายังมีป่าเว้ยเนี่ยตลอดๆๆๆเอาออกซิเจนเป็ดแล้วนี่ปีคู่ลูกออกซิเจนเหลือแค่มีนี่จังมา สิ่งต่างๆออกซิเจนทั่วโลกเพียงมีปีนี้ได้ใช้อยู่ทุกชั่วโมงปกติก็มีอย่างช้าบุกันแต่ตามยังไงไปเลยจากคุณไปดูออกซิเจนยาเรนยาเรมาในนี้ที่ดันสีสว่างยาเรปิดดูเรื่องคุณมีอาบีออกซิเจนโอเรเลยเข่งอัตสามแต่เซียนตัวเรื่องที่ยาไปเลยก็เวลุนารีก็จะมาอยู่นี้ทางนั้นสองยาปีนี้ตัวเป้แต่เมื่อเสียอยู่ในมาเลเซียนทาร์เรื่อง
Sigonsi Baga, Sutabime, Nibian Chini Maro, Seon Siganiha, Covilunarigo, Namakame, Pian Lunidello, Lumukuni, Tiniga, Tiabarikmia.